Myanmar is a country where 70% of the population are smallholder farmers. As the reform process continues, land conflict has emerged at the centre of the political debate. The country is being coveted as the final investment frontier in Southeast Asia, with abundant, fertile agricultural land as one of its most valuable assets. Despite assurances from the government that farmers will be at the forefront of economic reforms, to date, land laws and policies have failed to protect them. President U Thein Sein has claimed that land grabbing is a problem of the past, yet there is clear evidence that it continues. Across the country, the victims of land grabbing are the poorest and most vulnerable citizens. These people come from the small village of Chantale, close to Pa'an in Karen State. Last year, 1,011 acres of land was taken from them and transferred to the Democratic Karen Benevolent Army, or DKBA, who have since positioned armed guards on the edge of the land to prevent others from entering it. Many of the villagers here speak of the devastating effect that the land seizure has had on both their livelihoods and the community. In a bold move, one unthinkable before the reform era, farmers, desperate to plant their seedlings, stormed the fields and began planting paddy in a symbolic act to retake the land that's been wrongfully taken from them. Rallying to support were local media and state politicians from the USDP party. DKBA soldiers watched on helplessly. The state government has given this land to the DKBA, but both sides refuse to say why the land has been transferred. Local people showed us tax receipts proving they have paid tax to the government for generations. Only hours after retaking the land, the DKBA removed the villagers with force. To date, the villagers have not repeated this act, yet their fight for justice continues.
Land protests are not unique to Chantalay village. Faced with ongoing land confiscation, people across the country are mobilising. These actions would not have been possible under the rule of the military junta and could be considered as a sign of newfound political freedoms. However, protesters are still threatened with physical harm and legal prosecution. Land grabbing is by no means unique to Myanmar. The widespread criticism of land grabbing across the world in the last decade has led to the development of various international mechanisms designed to protect smallholder farmers. Free, prior, informed consent is one such example. တကယ်တော့ FPIC ဆိုတဲ့နိုင်ငံတကာမှာကျင့်သုံးနေတဲ့ကြိုတင်ပြီးတော့မှသတင်းချက်လက်တွေကိုကြိုတင်အသိပေးတာပြီးတော့ကျွန်တော်တို့ဒီသတင်းချက်လက်တွေကြိုတင်အသိပေးပြီးတော့မှနောက်ဒီအပြန်အလှန်ဆွေးနွေးပြီးတော့မှသဘောတူညီချက်ကြိုတင်ရယူတယ်ဆိုတဲ့အလေးအကျင့်ကအလွန်ကောင်းမွန်တဲ့အလေးအကျင့်ကောင်းဖြစ်ပါတယ်ကျွန်တော်တို့ဒီမြေသိမ်းရသိမ်းကိစ္စတွေမှာဒီလိုအလေးအကျင့်ကောင်းတွေကိုအသုံးချဖို့အလွန်လိုအပ်ပါတယ်ကျွန်တော်မြန်မာနိုင်ငံအစိုးရအနေနဲ့ဒီလိုအလေးအကျင့်ကောင်းတွေကိုအသုံးချနိုင်ရင်တော့ပိုကောင်းမယ်လို့ကျွန်တော်မြင်ပါတယ် Mau Bin, Ayowedi Division, is an example of where a dispute which had turned violent was resolved through dialogue between parties. အေယာဝတီတိုင်းမှာရှိတဲ့ခရိုင်မှုတွေအေယာဝတီတိုင်းမှာရှိတဲ့သက်ဆိုင်တဲ့လူကြီးတွေညှိတယ်လယ်သမားတွေနဲ့ညှိပြီးတော့ကျွန်တော်တို့လယ်ယာမြေတွေကိုဘယ်လိုပြန်ရအောင်လုပ်ကြမလဲဆိုပြီးတော့တိုင်ပင်ဆွေးနွေးတဲ့အခါမှာနောက်ဆုံးကျွန်တော်တို့ဘိုင်းဝန်းညှိနှိုင်းပြီးတော့လယ်ယာချို့လယ်ယာမြေတွေပြန်ရတယ်ရော်ကြီးလေးတွေပြန်ပြီးတယ်ကျွန်တော်အလားကြီးတော့ကျွန်တော်ရခဲ့တယ်ကျွန်တော်တို့ဒီအဖွဲ့အစည်းကတော့ကျွန်တော်တို့ Green Pheasants Institute ဆိုတဲ့လယ်သမားကျောင်းပေါ့နော်သင်တန်းတွေကျွန်တော်တို့ပေးရခြင်းပဲဖြစ်တယ်သင်တန်းတွေပေးပြီးတော့လက်ရှိကျွန်တော်တို့ကဒီကနေပြီးအဲ့မှာလယ်သမား group လေးတွေဖွဲ့ပြီးတော့အေယာဝတီတိုင်းတောင်သူလယ်သမား network ကိုလုပ်ပြီးတော့ကျွန်တော်တို့ဒီ Green Pheasants Institute နဲ့ network နဲ့ပေါင်းပြီးတော့ကျွန်တော်တို့လယ်ယာမြေတွေပြန်ရဖို့အတွက်ကျွန်တော် forum တွေလုပ်ပြီးတော့တိုင်းဒေသကြီးဆိုရအောင်ကျွန်တော်တင်ပြပါတယ် This movement has enabled farmers to access advocacy and legal support networks, giving them a means to combat land confiscation. အဲ့တော့အစိုးရနေဓာတ်ရိုက်လှုပ်တာမဟုတ်ဘဲနဲ့လယ်သမားငယ်တွေကနေစုပြီးတော့လှုပ်ထားတဲ့အစုအဖွဲ့လယ်သမားအစုအဖွဲ့လယ်သမားအဖွဲ့စီလယ်သမားသမဂ္ဂဖြစ်အဲ့ဒီဟာလေးတွေကိုအစိုးရနေပြီးတော့လက်ခံပြီးတော့သူတို့အတန်တွေကိုကြားနားထောင်ပြီးတော့လယ်သမားနေဒီလယ်သမားငယ်တွေကိုဒီလယ်သမားငယ်ကနေပြီးတော့လယ်လက်မဲ့မဖြစ်ရအောင်သူတို့နဲ့တိုင်ပင်ညှိနှိုင်းပြီးမှဒီကျွန်တော်တို့လယ်သမားငယ်တွေမျှော်လင့်နေတဲ့ဒီသူတို့ရဲ့ရေရှည်ဖွံ့ဖြိုးတိုးတက်ရေးအကောင့်တွေပေါ်လို့ရမှာဖြစ်တဲ့လယ်သမားငယ်တွေနဲ့အစိုးရညှိနှိုင်းပြီးတော့အကောင့်တွေပေါ်တင်တယ်လို့ကျွန်တော်အဲ့လိုပဲပြောချင်တယ် Since reform started, Naypyidaw has encouraged the liberalisation of the Myanmar economy. The President has stated that we must free our markets and open the doors to foreign trade and investment, but maintains that this must be in a way that ensures that poverty is reduced and that the ordinary farmer and worker clearly benefit. Laws implemented since reforms began have encouraged foreign direct investment in a number of sectors. As part of a national policy over the past decade, and especially since 2008, the Myanmar government has allocated vast swathes of land as industrial agricultural concessions. In Tanindai, a government campaign to promote large-scale plantations has led to companies with close connections to the military being granted land. By March 2012, 3.5 million acres had been allotted to predominantly Burmese companies, a 75% increase from 2011. This land has come both from the conversion of pristine forest and the displacement of communities from ancestral lands. The major monocrop in Tanindai is palm oil. The local population here feels sidelined by this process and feel those in power have misused it. ကျွန်တော်တို့ဒီ Land Core Group Myanmar ဆိုတဲ့ organization ကကျွန်တော်တို့ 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 Land Core Group Myanmar ဆိုတဲ့ organization ကကျွန်တော်တို့
အောက်ချုပ်ရေးအခန်းတွေပြောင်းလာတယ်အရသာအစိုးရတက်လာတဲ့အချိန်မှာလည်းပဲတဖြည်းဖြည်းနဲ့သူတို့စစ်အစိုးရရဲ့ပုံစံမဲ့သူတို့သွားနေတော့တချို့တောင်သူတွေရဲ့တချို့လေယာတွေကိုသူတို့ကသိမ်းယူလိုက်တယ်သိမ်းယူပြီးသူတို့လိုသလိုပေါ့တချို့ဟာတွေကြာတော့သူတို့ရောင်းစားတာတို့ဘာလို့ညာလို့အဲ့ဒါတွေပြုလိုက်ကျွန်တော်တို့အနစ်နာခံလိုက်တဲ့ဆိုကြပါစို့ကျွန်တော်တို့အနစ်နာခံလိုက်တဲ့ဟာကိုဒီရှီထွက်လာတော့ကျွန်တော်တို့ပြည်သူတွေကမသုံးဆွဲလိုက်ရအောင်ပြန်လာတော့အဲ့ဒီမှာဘာတွေးရလဲဆိုတော့ CO စိုက်ပျိုးရေးဆိုပြီးတော့ CO တို့ rubber တို့အဲ့တော့ CO project တွေလုပ်တဲ့အခါမှာမြေရဲဆိုပြီးတော့အစိုးရချပေးလိုက်တဲ့ကုမ္ပဏီတွေကိုဒါပေမဲ့အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေကတောခုတ်ပြီးတော့သူဒီဒေသမှာနေနေတာကြားတယ်ဘ ਹੁ ပြုစဉ်းစားတာဟိုအစားစီးပွားရေးလုပ်ငန်းရှင်တွေပေါ်မှာဘ ਹੁ ပြုစဉ်းစားတာဟာအဲ့ဒါမှားနေတယ်အဲ့တော့ဒီပုံမှာစဉ်းစားတိုင်းဘာဖြစ်လဲဆိုဥပဒေတွေပြဋ္ဌာန်းလို့ရှိရင်လေဒီလုပ်ငန်းရှင်ကြီးတွေရဲ့အကျိုးစီးပွားကိုထဲတွက်နေရတော့ကျွန်တော်တို့ကလူရင်းကိုမရောက်တော့ပြဿနာပတ်ချာနေနေတဲ့အနေအထားမျိုးဖြစ်သွားတယ်အဲ့တော့ပြောမယ်ဆိုရင်တော့ကျွန်တော်တို့စီမံခန့်ခွဲမှုဉာဏ်ပြင်းတာတွေနောက်မူဝါဒတွေလွဲချော်နေတာလို့ကျွန်တော်တို့အဲ့ဒီလိုပဲပြောရမှာ International research suggests that smallholder farming is in fact more efficient and more productive than large-scale agricultural practice. Efficient smallholder agrarian practice already exists in many parts of Myanmar. In 2013, U Shui Ba, an organic smallholder farmer living on the shores of Inle Lake in Shan State, won the award for the highest per acre yield of paddy in Myanmar. ပေါ်မှာတနင်္ဂနွေလုံးမှာပထမရတယ်ဒါပေမဲ့သူတို့ကတိမ်တုံးသေးပေးမလို့ပြောတယ်ဒါပေမဲ့ဦးလေးမယူပါဘူးဦးလေးလိုချင်တဲ့ဒီကြောင်ကြီးကိုအထက်ကခွဲကိုကြီးမြင်ပေးပါဒါကြောင့်ကျွန်တော်တို့နေတဲ့နိုင်ငံတော်အစိုးရကဒီအသေးစားတောင်သူတွေပေါ့နော်ဒါအင်္ဂလိပ်လိုဆိုရင်တော့ small holder နော်ဒီ farmers လို့ခေါ်ရနေပါလေဒီအသေးစားတောင်သူတွေရဲ့နော်ဒီမြေယာအသုံးချမှုအခန့်ကဏ္ဍကိုကျွန်တော်တိုးမြင့်ပြီးတော့မှတေချာအောင်ဆောင်ရွက်ဖို့လိုအပ်မယ်လို့ကျွန်တော်မြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအကြီးစားစိုက်ပျိုးလုပ်ငန်းနဲ့အသေးစားကျွန်တော်တို့ဒီတောင်သူတွေရဲ့ဒီ one unit area တွေကနေပြီးတော့မှထုတ်လုပ်မှုနိုင်စွမ်းရည်ကိုနော်ဒီရှင်ကြည့်တဲ့အခါမှာကဘာရဲ့ဆောင်ရွက်ထားတဲ့သုတေသနတွေကနေပြီးတော့ပြန်ထုံးလုပ်ပြရမယ်ဆိုရင်ကျွန်တော်ဒီအသေးစားတောင်သူတွေရဲ့နော်ဒီကုန်ထုတ်လုပ်မှုစွမ်းအားကဒီအကြီးစားစိုက်ပျိုးရေးလုပ်ငန်းကြီးတွေတဲ့ပို့ပြီးတော့နော်ဒီများပြားတာကိုကျွန်တော်တွေ့ရှိနိုင်ပါတယ်။ဒါကြောင့်အသေးစားဒီတောင်သူတွေရဲ့ထုတ်လုပ်မှုကိုပုံမအားပေးသင့်တယ်လို့နိုင်ငံတော်အစိုးရကိုတိုက်တွန်းခြင်းပါတယ်။ Since the reform process started, the government has passed the Farmland Law and the Vacant Fallow and Virgin Lands Management Law. The President and other members of Parliament have stated that land disputes should be resolved through legal avenues. U Myint Lang, from the Ministry of Agriculture and Irrigation, has said that land confiscation issues should be resolved in accordance with the law. The President has stated that existing laws are sufficient to solve such problems. The opposition leader, Do Aung San Suu Kyi, has also repeatedly said that citizens must follow the rule of law. The government has, however, been widely criticised for introducing new laws that don't do enough for smallholder farmers. ဥပဒေတရားဆိုတာတော့ကျွန်တော်တရားဥပဒေတရားဖြစ်တဲ့တာပေါ့ဗျာကျွန်တော်တို့တိုင်းပြည်မှာကခေတ်အဆက်ဆက်မှာကမတရားတဲ့ဥပဒေတွေအမိန့်အာဏာတွေကလွှမ်းမိုးထားတယ်အဲ့တော့တရားမျှတတဲ့ဥပဒေတွေလိုအပ်တယ်တနည်းအားဖြင့်ဥပဒေဆိုတာဟာလယ်သမားတွေရဲ့အကျိုးစီးပွားကိုအကာအကွယ်ပေးနိုင်မယ်လယ်သမားတွေရဲ့အခွင့်အရေးကိုအကာအကွယ်ပေးနိုင်မယ်ဥပဒေမျိုးတွေ The Farmland Law has been designed to put into place a system of securing rural land tenure through a land use certificate and registration system. Under this law, land use certificates recognising rights will be issued to farmers. The law also incorporates a simple grievance mechanism when there are disputes over land. There are major shortcomings in the law, greatly reducing tenure security. Customary tenure, which is used by the majority of ethnic minorities, and women's land rights are not explicitly recognised. Under the law, the government can rescind land use rights in national interest. Access to independent courts is also not covered by the legal framework.
ဒါ2008 2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့အပြန်အလှန်စစ်ဆေးကြက်မှတ်နိုင်တဲ့အပြန်အလှန်ထိန်းချုပ်နိုင်တဲ့အာဏာတွေခွဲဝေပိုင်းခြားထားပါတယ်ဆိုတဲ့နိုင်ငံတော်အခြေခံမူပြဋ္ဌာန်းချက်ကိုဒီဥပဒေက2012ခုနှစ်လယ်ယာမြေဥပဒေအတိအကျလုံးလုံးချိုးဖောက်လိုက်တာပဲချိုးဖောက်လိုက်ဘာကြောင့်ချိုးဖောက်လိုက်လဲတရားစီရင်ရေးဟာဝင်ရောက်စွက်ဖက်ခွင့်မရှိအောင်ကိုတမင်လုပ်လိုက်တာအကြောင်း The Vacant Fallow and Virgin Lands Management Law, or VFV law, allows the private sector, investors and individuals to lease land from the state for agriculture, mining and other land-based investments. Leases are expandable up to 50,000 acres and are let for 30 years. The law also promotes joint venture between national and foreign investors. In theory, anyone is able to apply for VFV land, yet in reality, this is not the case. အဓိကကတော့စိုက်ကွက်ကျယ်လုံးမဲ့လယ်သမားကြီးတွေတနည်းအားဖြင့်တော့လုပ်ငန်းရှင်ကြီးတွေအတွက်ကိုပဲမြေလွတ်မြေလက်နဲ့မြေရိုင်းဥပဒေကအကျိုးပြုနေတယ်တကယ်တမ်းအစစ်အမှန်မှာရှိနေအစစ်အမှန်မှာကွက်ချင်းလုံနိုင်မဲ့မြေလွတ်မြေရိုင်းတွေကိုဖော်ထုတ်ပြီးအလုံးလုံးမဲ့လယ်သမားငယ်တွေတောင်သူငယ်တွေအတွက်အခွင့်အရေးမျိုးကိုပြဋ္ဌာန်းထားတယ်သို့တော်ညာလည်းပဲရှောက်ထားနိုင်မဲ့အခွင့်အရေးမျိုးကအလွန်နည်းနေတယ် In 2012, due to the large number of complaints, a parliamentary commission was established to investigate land disputes. In response to their findings, the government founded the National Land Use Management Committee with a mandate to resolve land cases. However, questions have been raised over the effectiveness of this committee. လယ်သမားတို့ပြန်ပေးသလားဒုတိယမို့လယ်သမားတွေကိုမရဘူးလားကုမ္ပဏီလူပေးလိုက်သလားဆိုကြိုးချောင်းပေါ်ပြချက်တခုမှမရှိဘူးရှင်းပြီးချောင်းပဲရှိတယ် ကျွန်တော်တို့မြန်မာနိုင်ငံမှာ90ရာခိုင်နှုန်းသောလူကြီးကကျွန်တော်ကျိုးလက်ကျစ်လက်မှာနေထိုင်နေကြပြီးတော့မှအဲ့ဒီထဲကအများစုကဒီစိုက်ပျိုးလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေကြတယ်အဲ့ဒီအိမ်အောင်စုအများစုကတော်တော်ကိုဆင်းရဲဒုက္ခရောက်နေတဲ့အိမ်အောင်စုတွေဖြစ်တယ်မြေသိမ်းရသိမ်းဖြစ်တဲ့အခါမှာအဲ့ဒီလိုဆင်းရဲဒုက္ခရောက်နေတဲ့ကျစ်လက်နေတော့ဒီအိမ်အောင်စုများကပုံမို့ပြီးတော့အထိကိခံရတာသိကြပါတယ်ဒီအသေးစားတောင်သူတွေရဲ့နော်ဒီမြေယာအသုံးချမှုအခန့်ကဏ္ဍကိုကျွန်တော်တိုးမြင့်ပြီးတော့မှသေချာအောင်ဆောင်ရွက်ဖို့လိုအပ်မယ်လို့ကျွန်တော်မြင်ပါတယ်ဒါဘာတက်တည်ပြနိုင်လဲဆိုတော့ကျွန်တော်တိုင်းပြည်ကခဏအချိန်ထိဆင်းရဲဆုံးအခြေအနေကနေကျွန်တော်တို့မတက်နိုင်သေးဘူးဒါကကျွန်တော်တို့တက်တည်ပြလို့အချက်ပဲကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ပြည်သူကသိဆင်းရဲပေမဲ့လက်တဆုပ်စာတွေမှာတော့အင်မတန်ကိုချမ်းသာပြီးတော့ပတ်စံတွေထားစရာမရှိတော့တဲ့အနေအထားမျိုးတွေအထီကိုရှိခဲ့တာလေအဲ့တော့ဒီလူတွေကတလျှောက်လုံးအနိုင်ကျင့်ပြီးတော့မြေခွက်မှန်သမျှကိုအကုန်လုံးသိတယ် Myanmar is opening up after decades of isolation, yet this process carries with it inherent risk. Large-scale land grabbing by agribusiness has the potential to create social unrest within rural and ethnic populations. In order to promote balanced and inclusive development for all, security of land and natural resources is essential. A legal structure that recognises the diversity of land use systems and that offers independent oversight is vital. Myanmar must decide the type of country it wants to be and how smallholder farmers are able to participate in its future. လယ်ယာမြေကိုပြန်လဲရမယ်လို့မျှော်လင့်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့မျှော်လင့်ချက်တွေကိုလုံးဝမစွန့်လွတ်လိုက်ပါနဲ့လို့ကျွန်တော်တို့ပြောချင်တယ်အဲ့တော့ကျွန်တော်တို့ဆိုချင်တာကလယ်ယာမြေတွေအများတိုင်းကျွန်တော်တို့ဒီလက်ရှိကျွန်တော်ကိုယ်နဲ့ပတ်သက်ကြောင်းလယ်ယာမြေဥပဒေရှိမယ်လယ်ယာမြေဥပဒေတွေကိုပြင်ဆင်ဖို့အတွက်ပေါ်လယ်ယာမြေကိုပြန်လဲရရှိဖို့အတွက်ကိုဆိုရင်ဒေသမှာရှိနေတဲ့ဒေသအုပ်ချုပ်ရေးအဖွဲ့အစည်းတွေအများကြီးတွားတွေ့ပါကြောက်စရာမလိုပါဘူးနောက်တစ်ခါကျွန်တော်ခရိုင်တိုင်းလူတွေကိုတွားတွေ့ပါလယ်ယာမြေတွေပြန်ရဖို့ဥပဒေရဲ့အားနည်းချက်အသက်ချက်တွေကကျွန်တော်တို့လယ်ယာမြေနဲ့ဘယ်လိုရှိပါတယ်နော်ခင်ဗျားတို့တွေကျွန်တော်တို့လယ်ယာမြေဥပဒေကိုဘာကြောင့်သိနေဘယ်ဥပဒေကြောင့်သိနေဘယ်ဥပဒေကဘယ်လိုမျိုးညွှန်ပြတာလဲဆိုတော့မေးပြီးတော့ကျွန်တော်တို့မျှော်လင့်ချက်တွေကိုမစွန့်လွတ်လိုက်ဘဲနဲ့ဆက်ပြီးကြိုးစားကြပါလို့ကျွန်တော်ပြောချင်ပါတယ်